โอเคครับประมาณนี้นะครับอารมณ์ mingling ครับเค้าจะนํามาคอมเมนต์ดูบ่าอ่าဒီနေ့ video ကကျွန်တော် podcast style လေးတော့ကြည့်မယ်ပထမဆုံးလုပ်ကြည့်တာပါเนาะအဲ့တော့ video ကရှည်မယ်ပြီးရင်ကျွန်တော်အတန်ကြီးပဲတောက်နှားထောင်းနေအောင်ဖြစ်ပါတယ်အဲ့တော့ဒီ video ကိုအခုကျွန်တော်ရုပ်ကိုမကြည့်ပဲねအတန်ကြီးပဲနှားထောင်းနေရဆိုလို့ရှင်းလေးโอเคတယ်ဘာလို့လဲဆိုတော့ဒီ video မှာဘာမှတိတ်ပြကြာမှာရှိခုကျွန်တော်ပြောมาကြီးပဲပေါ့เนาะတော့ရှောက် talky yay มาပေါ့ပြောကြာလေးနေလည်းများတယ်ဒီနေ့ topic မှာဘာเจ้าဆုနေมาလဲဆိုတော့ photographer တွေ videographer တွေ freelancer တွေအဲကိုယ့်ရဲ့အလုပ်ကိုဈေးတတ်မှတ်တဲ့အချိန်မှာဘယ်လိုမျိုးတတ်မှတ်တဲ့လဲပေါ့နော်အထူးသဖြင့် beginner တွေကျွန်တော်မြင်ရတယ်အခုမှအဲဆပြီးတော့ client တွေရှာတယ် client တွေရလာပြီဒါပေမဲ့သူ့ဈေးဘယ်လိုပြောရမလဲမသိဘူးကိုယ့်ရဲ့အလုပ်ကဘယ်လောက်တန်မိုးရှိလဲမသိဘူးအဲ့တော့ဈေးများတော့မရလေဆိုတယ်ဈေးနည်းတော့မရလေအဲအဲ့တော့ဘယ်လိုတတ်မှတ်မလဲပေါ့နော်အဲ့ဒါမြင်ရပါတယ်ဒီ meeting ခေါက်ကကျွန်တော်တို့ CAM ကျွန်တော်တို့ရဲ့ camera academy မြန်မာ တင်နန်းကတင်နန်းတရားတောက်လဲမေးထားတယ်ဗောနော်ဆိုတော့ကျွန်တော်အဲ့လာဟိုအခုအကျေပြန် detail လေးကျွန်တော်ပြောပြကြည်မြဲအဲဗီဒီယိုကနည်းနည်းရှည်မြဲအဲ့တော့အိမ်မှာပြင်းနေလောဖြစ်ဖြစ်အဲကားမောင်းနေလောဖြစ်ဖြစ်ဟင်းချက်နေလောဖြစ်ဖြစ်ချိုးနေလောဖြစ်ဖြစ်ရတယ်ကျွန်တော်ရဲ့ detail လေးနားထောင်နေလို့ရရင်ဒါဘုံလူသားရနိုင်မြဲဗောနော် okay အဲ့တော့စကြည်အောင်အဲ့တော့ဒီဗီဒီယိုနဲ့ဆက်ဆက်ပြီးတော့ the barmiski ကကိုမဲတန်ကိုကလဲသူ့ရဲ့ page မှာဗီဒီယိုတစ်ခုလုပ်ပူတယ် ຕົງຕ້ອງຕັນດັບົງສຽງອັນນີ້ໂຕຂໍຫາເຊື່ອອ້າຍວິດີໂອມາແລ້ວແນ່ນອນໂຕຍ້ເອົາອ ო ປິນຽນໄດ້ໂຕຈີ້ໄດ້ຍາແດ່ໂຕວິດີໂອແນ່ນອນໂຕແລ້ວຈະເນາະວິດີໂອແນ່ນອນປ່ອຍຊີມແບບປ່ອຍໄປທີດີຈາມແບບເນາະອັນເລີຍສາບຍອດມາເ고ຍ້ອະລົກໂກຊີຕັດຫມັດແດ່ອັນໄຊມາບາລາວຕັດຫມັດມັນແລ້ວບໍ່ຕີວູໂຊລືຊິຍິນດີສະເຕັບສະເຕັບຕົງຄູເນລົກລະຍາບາແອຈົນເລີຍຈົນອີງຫນູງ အဲ Dante, ့တ uh, ော့ခုနပြောတဲ့ဒီကိုယ့်ရဲ့ဇင်းတော့ကိုတတ်မှတ်ဖို့အတွက် step 3ခုရှိရဆိုတော့ပထမ step ကိုအရင်ပြောကြည့်မယ်ပထမ step ကဘာလဲဆိုတော့ကွန်မင့်တက်ကိုလေတိုးရဲ့ဗီဒီယိုမှာနည်းနည်းလေးကာဗာလုပ်သွားတယ်အဲ့ဒါဘာလဲဆိုတော့ကိုယ့်ရဲ့ gear တွေကိုယ့်ရဲ့ equipment တွေကိုငှားတယ်လို့တတ်မှတ်ပါကိုကခု client တစ်ယောက်ကိုသွားရိုက်တာပဲ okay အဲ့ client ရဲကိုရိုက်ဖို့အတွက်ကို့မှာ loan အမဲ့ camera ပြည့်စုံရှိတယ်အဲ camera body တစ်ခုရှိတယ်ထားပါတော့အဲ Canon EDD okay Canon EDD ဆိုလို့ရှိရင် 70ကိုင်းတိုင်းတော့ရှိတယ်။နောက်ပြီးရယ်လန့်လန့်ဆိုလို့ရှိရင်ဒါ50 1.8နဲ့ရိုက်ရဲပဲထားပါတော့တသိန်းခွဲနှစ်သိန်းရှိတယ်။ဆိုတော့အဲ့ဒါနေစိတ်နေဖြစ်သွားတယ်။အဲ့နောက်ပြီးတော့ကိုက lighting mic ထိုးလက်လေပေါ့နော် portrait ဝင်မြင်ရ lighting mic ထိုးတတ်ပြီဆိုလို့ရှိရင် lighting mic လုံမယ်။အဲ့တော့ lighting ရှိရင်ရှိမရှိရင်တွားငားရမယ်။ဒါဒီတစ်ဆက်လုံး80000ရဲဆော့ဘောက်တွေပါလေငားရမယ်ဆိုလို့ရှိရင်ဒါ100000 100000လောက်တော့ပေးရမှာပေါ့နော်။အဲ့တော့ကိုယ့်ရဲ့ဒီ client ကိုရိုက်ဖို့အတွက် low attitude ပစ္စည်းတွေက camera lens flash ട്രേഗർ แลไปเลยบ่ครับยาถ่าบ่อဲတော့ดาดิอาร้องကိုตะเกณฑ์เนี่ยอเปมาตั้วง้า่มาซะละชื่อไม่เก่งวุเลยชื่อ200กวยเอาดอกคอมมาเลยนะ200 200กวยบ่เนาะสรุปดาประถมต้นกูเนี่ยเอ็กซ์เพรสบ่เนาะไอ้หล่มิ้วเบ้กูเนี่ยกล้องกล้องก็ซี้เมี่ยนเลยกูอ่ะโปตองเต็มมาเลยเพราะฉะนั้นกูอ่ะดีกล้องโกเย็นนี้ม่องนํามุดอกหาดิกล้องราคายากหาดอกกูไม่สนน่ะกูဝင်หาล่ะဖြစ်แต่ด้วยดีกล้องเป็ดแค่ดีชื่อตะคุกๆเฉยยืนแค่ดีชื่อกูมาตากวันชื่อแห่ အ so <youtubers radas> <igue> so <maya> ဲ့တော <ENNIS> so ့ဒါတ so ွ Anth ေကိ SUBSCRI ုပြင်ပေးဖို့ဖြစ်ဖြစ်တုံးဖို့ဒီကင်မရာတွေဟောင်းလာလို့ရှိရင်ကြာလာလို့ရှိရင်ကင်မရာအသစ်ဝယ်ဖို့ဖြစ်ဖြစ်အပ်ဂရိတ်လုပ်ဖို့ဖြစ်ဖြစ် lens အသစ်ဝယ်ဖို့ဖြစ်ဖြစ်ဒါတွေတွေပတ်စံလုပ်ပါတယ်အဲ့တော့ကိုယ့်ရဲ့ကင်မရာကိုငှားတဲ့လူမျိုးလားတတ်မှတ်ထားမှာဆိုလို့ရှိရင်ဒီပတ်စံတွေကကာဖာဖြစ်မှာအဲ့တော့တချို့အချိန်တွေမှာလည်းကိုယ်မှာကင်မရာပိုင်နေဖြစ်တယ်မပိုင်နေဖြစ်စေ client ကဒီလိုကင်မရာมาလိုချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကငှားပြီးရိုက်ရပါတယ်ဥပမာကျွန်တော်မှာ Sony A73 ရှိရဲ့ client ရောက်ကကျွန်တော်နေလာပြီးတော့ 61 megapixels န uh, e no, ai, e ဲ့ရိုက်တဲ့ဓာတ်ပုံတွေလိုချင်တဲ့ height ဆိုလို့ရှိရင်ကျွန်တော်က A7R4 ကိုတောင်းမွယ်နေတော့တောင်းငှလိုက်ပါတောင်းငှရင်တချူလီဘယ်လောက်လဲ2000နဲ့3000ဆိုတော့အလှဘူကျွန်တော်ထည့်ပြီးတော့တွတ်မယ်အဲ့လိုမျိုးပဲပေါ့နော်ကိုကိုကို့ဘကိုကို့ကင်မရာပြည့်စီပိုင်းပိုင်းမပိုင်းပိုင်းငှားတဲ့ rate လေးထည့်တော့ပြပါအဲ့တော့ကို့ရဲ့ကင်မရာကငှားလို့ရှိရင်ဘယ်လောက်ကြာလဲဒါမသိလို့ရှိရင်အကြံပြင်းနေသိကြည့်လို့ရပါတယ်ကျွန်တော်တို့ရန်ကုန်မှာမြန်မာပြည်မှာ Camera Rental House ရှိတယ်ခုဆိုလို့ရှိရင်များလာပြီပေါ့နော် အဲ့တော့များလာတဲ့အထဲမှာဒီ site တွေမှာ motive ပြီးတော့တို့တို့ဘယ်လောက်တွေ rate တွေဘယ်လောက်ရှိလဲဆိုတော့ခမန်းလို့ရတယ်။ဒါမဟုတ်ကိုယ့်ရဲ့ကင်မရာရဲ့1 to 2%လောက် ठी တက်မှတ်လိုက်ပါ။ကိုယ့်ကင်မရာတန်ဖိုးက300တန်တယ်ဆိုတော့ရှင်1%တော့200ပေါ့နော်။အဲ့တော့200 300အဲ့တော့တက်ပါတယ်။တချို့ဒီငားလို့ရှင်။ဆိုတော့ဒါကပထမအုံဆုံးကုန်မဲ့ expense ခု။ပြီးရင်ကိုက crew reply ပါလိမ့်ပါလိမ့်ရှင်။ crew board တွေထပ်ထွက်ပြပါ။ကိုယ်ငွေရင်းကိုပဲဒီလိုမျိုးခေါ်ပြီးတော့ဟိုအောင်လောင်းကွာပြီး free check တော့မရဘူး။ တူလည er> um pues mm ်းနည်းနည်းပါတော့ပေးရပေးရလိမ့်မယ်။သူရဲ့လိုအားကနည်းနည်းပါပေးရမယ်။ပြီးလို့ရှိရင်ထမင်းတွေပါကြီးจุရမယ်ဆိုလို့ရှိရင်လည်းဒါကြီးသိတယ်ပေါ့နော်။အဲ့တော့အလိုက်ဘိုးတွေပါထည့်ဖယ်ထားရမယ်။ဆိုတော့ဒါပမာမှပိုင်း။အဲကျွန်တော်ဆိုလို့ရှိရင်လည်းအခု client တွေနဲ့အလုပ်လုပ်ပြီးဆိုလို့ရှိရင် client တွေကိုဘာလိုချင်လဲဆိုတာအရင်မေးတယ်။သူလိုချင်တဲ့ reserve account ဒီဘီကျွန်တော်တို့တောင်းရမယ့် equipment ကိုစဉ်းစားတယ်။စဉ်းစားလို့ကို့မှရှိတယ်ဆိုလို့ရှိရင်ဒါတော့အမြတ်ပေါ့နော်။ကို့ရမှာပေါ့ဒီငှားခကိုပဲပြင်ရတယ်။ဒါမဲ့မတုံးမဲနဲ့ခဏဖယ်ထားပါပေါ့နော်။အဲ့တော့ကို့ရမယ်။ အဲ့တော့ကိုမပိုင်နဲ့ equipment အနေနဲ့လိုကောင်းလိုနိုင်မဲ့ဥမာ videography တို့ drone လိုတွေຖ່າຍပါတော့ drone ကကျတော့ဒီမှာမရှိဘူးအဲရှိနေကောင်းကလည်းအဆင်မပြေဘူးကောနော် professional use တုံးလို့မရဘူး client ကနည်းနည်းပိုကောင်းတဲ့ drone လိုချင်တယ်ဟေးဆိုလို့ရှိရင်တွန်းငှားရမယ်အဲ့တော့ drone ငှားခရလေတော့ကိုမပြန်တတ်ဘူးဆိုရင် drone ပြန်မို့အတွက် drone buy.ge နေဒါတွေပါအခုတော့ထည့်သွက်တင်ပါလေအဲ့တော့ကိုကတော့အခု beginner ဆိုရင်တော့ကိုမ camera နည်းနည်းလေးနဲ့စားရတာဖြစ်ဖြစ်ဆိုလို့ရှိရင်တော့ဒါတွက်ရတာလွယ်တယ်နောက်ပိုင်းကြီးလာပြီဆိုလို့ရှိရင်ညာလာပြီဆိုလို့ရှိရင် production အတွက်တု day, uh, ံးဖ so, so so, ိ shuttle, iffs, so, so ု so ့အတ <Yes. S 1> uh, ွက် camera equipment list တွေကိုခြာရည်ရတယ်ခြာရည်ပြီးတစ်ခုတစ်ခုဘယ်လောက်တန်လဲဘယ်လောက်တန်လဲတော့ရေးထုတ်ရပါတယ်ဒါမှကိုဘယ်လောက်ကြမှာလဲဆိုတော့ဖြတ်တော့မှာနော်ဆိုတော့ဒါကတော့အချက်နံပါတ်1ပါကိုယ့်ရဲ့ equipment တွေကို rental ကြည့်ရဲ့အနေနဲ့ထည့်တော့ပါကျွန်တော်ရဲ့ experience အရာပြောပြရမှာဆိုလို့ရှင်ကျွန်တော်ပထမဦးဆုံးရပူးတဲ့ client ကြီးရပထမဆုံးရတဲ့ပတ်စံကဘယ်လောက်လဲဆိုတော့ကျွန်တော်300ရုပ်ပါတယ်ဒါပထမဦးဆုံးပဲအဲအဲ့မှာပါလဲဆိုတော့ကျွန်တော်ဒီ copper သုံးတွဲကို copper သုံးတွဲကိုကျွန်တော် အာတို့ရဲ့ Photoshop နဲ့ကျွန်တော်လိုက်ရိုက်ပေးတယ်အဲတို့ရရိုက်ပေးတယ်ဗောဗျာအဲ့တော့ location က3000လောက်ရှိမှာဖြစ်နေတယ်အာမနှံ့ညံ့အဲ့လိုလခွဲသေးတယ်အဲ့တော့ပထမဆုံးစရိုက်တဲ့အချိန်မှာဈေးကမသိဘူးလေတများတွေဘယ်လောက်ယူလဲမသိကိုယ်လဲဘယ်လောက်ယူရမှာမသိတော့3000တော့ပြောလိုက်တာများလားပြည်နည်းလားမသိပဲပြောလိုက်တော့ဟောလေ okay လေးဆိုပြီးတော့ရိုက်ဖြစ်သွားတာဗောနော်အဲ့တော့ပထမဆုံး project ပဲအဲ့တော့5000ပြောတော့အဆင်ပြေလေဟာဆိုပြီးတော့နောက် project ကိုကျွန်တော်9000ပြောကြည့်တယ်9000ပြောပြီးတော့အဲ့လိုရိုက်တယ်ပုံဘလောက်ဘလောက်ပေးပါရဲဘာညာဗောနော် အဲ့တော့ရိုက်ကြည့်တော့အဆင်ပြေတယ်အဲ့တော့ငားသောင်းရမှုတယ်နောက်ပြီးတော့တဖြည်းဖြည်းနဲ့အဲ့လိုမျိုးဇီးလေးကိုလည်းလည်းတိုးကြည့်လိုက်ရှော့ကြည့်လိုက်တိုးကြည့်လိုက်ရှော့ကြည့်လိုက်အဲ့လိုမျိုးတော့လုပ်ခဲ့တယ်ပေါ့နော်အဲ့တော့အဲ့တော့ဒီ e-comment ကြီးတွေပါပဲဘာမှမထင်မရတာအောင်ပဇတ်ထဲထွက်တာကိုကြော်တာအဲ့လိုနဲ့စခဲ့ပါတယ်နောက်ပြီးတော့ကျွန်တော်က photography မှာလည်းပတ်စံချဆလိုမျိုး videography ကိုလည်းစိတ်ဝင်စားတော့ကျွန်တော် videography line တွေကိုဝင်တယ် videography မှာကျွန်တော်အဲ event ပွဲတွေညွှန်တော့ရိုက်တယ် အဲ့လိုမျိုးပွဲတွေပေါ့နော်ပွဲတွေက highlight တွေလေကျွန်တော် yay ပေးတယ်အဲ့တော့အစစချင်းသက်သက်ချင်းရတဲ့ event ပွဲတွေတော့မမိရဲ့အဲ့တော့လဲ9000ပဲ9000လောက်မြန်တော့နာပြီးရင်ကျွန်တော်တငယ်ချင်းအဲအဆုလိုက်ပါတော့တငယ်ချင်း72ကိုတငယ်ချင်း3လျှောက်လောက်နဲ့သွား yay တယ်အဲ့တော့3လျှောက်သွား yay တယ်3000လောက် yay ရတယ် edit လုပ်ရတယ်ရတာ9000 9000ဆိုတော့အဲ့9000ကိုတငယ်ချင်း2လျှောက်ခွဲလိုက်တော့တယောက်ကို15000ပဲရတယ် အဲ့တော့အ이터၂၅ရောက်နောက်နေ့ကျတော့ကျွန်တော်ကောင်မလေးနဲ့ရွှေကောင်းမှာဟော့ဘော့သွားဆိုင်တော့မရှိတော့ဘူးအဲ့တော့အဲ့လိုမျိုးပါနော်ဟိုကို့ရဲ့ဈေးနှုန်းကခရူဂျေးလေးပိုင်းထဲမတော့တာတော့တကယ်တမ်းခွဲတဲ့အချိန်မှာကို့တက်ဘာမှမကြင်အောင်ပေါ့ဗျာဟိုအိတ်ဆိုင်လောင်ဖြစ်သွားသေးတယ်ဒါမဲ့ experience ရတာပေါ့နော်အဲ့လိုမျိုးတော့ရှိရဲ့ပြောရဆိုရင်လည်းရွှေကောင်းတော့တ리기အရပိုင်းအဲ့တော့အစင်းတက်ပြီးပါရင်ဆိုတော့ရှင်ဒုတိယအဆင့်အနေနဲ့ဘာလုပ်မလဲဆိုအောင်ကျွန်တော်ဆက်ပြပြမယ်အဲ့ဒုတိယအဆင့်အနေနဲ့က ကိုယ့်ရဲ့အချိန်ဘလောက်တန်ဖို့ရှိလဲဆိုတာကိုပေါ့ကိုတတ်မှတ်ရပါမယ်အဲ့တော့ကို့အချိန်ဘလောက်တန်ဖို့ရှိလဲဘလောက်တတ်မှတ်မယ်ဆိုတာဒါပြောတာမသိဘူးသက္ကတော့အကြီးရဖြစ်နေမယ်မဟုတ်ပါဘူးအဲ့တော့ဟိုပရော်ဖက်ရှင်နယ်အတိုင်းပါနော်ဘဲပရော်ဖက်ရှင်မစုံဥမာဖရီးလန်ဆာဖြစ်ဖြစ်ပါတိုင်ဂျော့ဖြစ်ဖြစ်ဖူးတိုင်ဂျော့ဖြစ်ဖြစ်အတော်ဆုံးကလစာဖြစ်ဖြစ်တို့မဟုတ်ကျွန်တော်အာဝါလီရိတ်တွေရှိပါတယ်တနားကြီးဘော်နော်ဥမာအကျူရှင်သင်ပေးမယ်ထားပါတော့ okay ကျူရှင်ဝမ်းဝ1 1သင်ပေးမထားပါတော့ အဲ S <S and and so first, ့တေ land, ာ့ထားပါတော့ကျွချင်းစရာကဝမ်းအောင်ဝမ်းတိတ်မှဆလို့ရှိရင်ဒါအဲဘဲသေးပေါ့ကျွချင်းရဲသေးရှိတယ်ကျွချင်းစရာပေါ်မူတည်ပြီးတော့တော့ဈေးမျိုးမျိုးကွဲနိုင်တယ်ဟုတ်တယ်မလားအဲနာမည်ကြီးအရင် interest ရှိတဲ့ဆရာဆိုလို့ရှိရင်ဈေးပေါ်များတယ်နာမည်သိမရှိသေးတဲ့အခုမှစာလုံးမဲ့ကျွချင်းစရာဆိုရင်ဈေးနှဲမယ်ဒါကတော့အမျိုးမျိုးရှိတာပေါ့လေအဲထားပါတော့ကျွချင်းစရာဒီမှာကားပါဘူးဟိုတခြားဘာမှမဆိုဥမာဗီဒင်ဆရာဆိုလို့ရှိရင်လေဒါဗီဒင်တခါတော့ခေါ်ရင်ဘလောက်ဆိုပြီးတော့ charge ရှိတယ်ဟုတ်မလားဗီဒင်ကို15မိနစ်ပဲခေါ်ပေးမယ်ဘလောက်ပေးရပါတယ်အဲ့လိုမျိုးလေးရှိတယ် အဲ့တော့ဆရာဝင်နေဆုံးရှင်တဲ့လိုမျိုးပဲဆရာဝင် safe ခက်ထားသွားပြရင်9000 1000 8000 1000အထူးကူသော်ရင်ပဏတတော်တင်းချီဒါမျိုးနေရှိတယ်အဲ့တော့ကိုယ့်ရဲ့ scale level ပေါ်မူတည်ပြီးတော့ကိုယ့်ရဲ့ hourly ငါတဏ္ဍာရေလောက်လောက်ရှင်ငါဘလောက်ရမှလုံးမယ်ဆိုတော့ဈေးသတ်မှတ်ချက်၄ရှိရမယ်အဲ့တော့ photographer တွေ videographer တွေ freelance freelancer တွေဒါတွေအတွက်တဏ္ဍာရေဘလောက် rate နဲ့ဆိုတော့ဘလောက်သတ်မှတ်ပြပေါ့လဲကိုမဘလောက်သတ်မှတ်မရအဲ့တော့ဒီကတော့ကိုယ့်ရဲ့ စကေးစားနေကောဘလောက်ကျွမ်းကျင်တယ်ကိုဘလောက်လုံးတတ်တယ်ပြီးတော့ကို industry တဲ့ကဒူတယ်တခြားကွန်မတီတာတွေပေါ့နော်ကိုเนစကေး level တူတဲ့ໂຕတွေကဘလောက်တတ်မှတ်နေတယ်ဘလောက် charge လုပ်နေတယ်ဆိုတော့လိုက်ပြီးတော့စုံစမ်းပါရှာဖွေပါအဲ့တော့ကိုအနေနဲ့တဏာကြီးဈေးကိုမတွတ်တတ်ဒီဘူးဆိုလို့ရှိရင်ကိုပါကိုတလောက်ပေါ့နော်ကိုကတလောက်ကို့ကိုငှားမယ်ဆိုလို့ရှိရင်ကို့ကိုလာစားနေပေးမယ်ဆိုလို့ရှိရင်ဘလောက်ပေးရင်ရှင်းတတ်မလဲဆိုတော့စဉ်းစားကြည့်ကိုစကေး level နဲ့ကိုဆိုဥမာကို3သိန်းပေးရင်ရှင်းတတ်ပြီလား9သိန်းပေးရှင်းတတ်ပြီလား စရေင်းပေးမှလောက်မှာလားဒါမျိုးလေးရှိပါတယ်အဲ့တော့ကိုကโอเค3သိန်းနဲ့အခြေပြပြီဆိုလို့ရှိရင်အဲ့တော့တရက်ကို09လောက်မယ်တရက်ကို08လောက်မယ်โอเคတပတ်ကို09လောက်မယ်တပတ်ကို09လောက်မယ်โอเค0940တပတ်ကို40တလားဆိုလို့ရှိရင်အာ0060 9160 9160ကို3သိန်းဆိုလို့ရှိရင်တနါကြီးဘလောက်ပြန်စားလိုက်လို့ရတယ်เนาะဆိုတော့အဲ့လိုမျိုးနှီးနဲ့ကို့ပါကိုတနါကြီးဘလောက်တန်လဲဆိုတာကအရင်နဲ့တက်မှတ်လိုက်ပါ အဲ့မှာပြောရဆိုတော့ရှင်အခု client တယောက်ကကိုကိုလာပြီးတော့အလုပ်အပ်ပြီး okay ကိုကြီးဒီလိုဒီလိုရိုက်ချင်တယ်ဒီနေ့ဒီနေ့မှ data ရိုက်ချင်တယ်ဘယ်လောက်ကြားလဲလို့ maybe အဲ့ဆိုလို့ရှင်ကို့အနေနဲ့ပထမဆုံးတစ်ချက်အနေနဲ့ဒါအဲ့ဆိုရှင်ဒီ project ကို back camera နဲ့ balance ဖြစ်ပါတယ်လို့ပါတယ်ဆိုတော့အခုပေါ့ကိုချရည်ဒါ client ကတပည့်ချရမှာမလို့နော်ကို့ဘက်ကိုချရည်ချရည်ရင် okay ဒါဒီကုမှန်ကြီးကတော့ဘယ်လောက်ကြားလဲ9000ကြားလဲ3000ကြားလဲ1000ကြားလဲတတိယကြားလဲတို့ကိုချရည်လိုက်ပြီးရင်ဒီ project ကိုလုပ်ဖို့အတွက်ဘယ်နေ့အချိန်ပေးရမလဲ အခြေရင in <world> oh, so, ်၃နိုင်ကြမယ်ထားပါတော့ okay ကိုကဒီတွားရမယ် client ရဲ့တွေ့ရမယ်စကားပြောရမယ် setup တွေဆင်ရမယ်ပြင်ချရမယ်ရပြင်းသိသိပြင်ရမယ်၃နိုင်အချင်းကြမယ်ပြင်ပြန်လာလို့ရှိရင်အရင်ရလို့ရှိရင်ဒါတွေကို editing လုပ်မယ်ပုံတွေ editing လုပ်တာတနိုင်ကြတယ်ထားအဲ့ဒါဆိုစုစုပေါင်း6နိုင်ကြတယ်အဲ့တော့ခုနကကို့ရဲ့3နိုင်ဘလောက်လဲဆိုတာကိုမှတ်ပြီးတော့6နဲ့ညှပ်ပလိုက်အဲ့ဒါဆိုလို့ရှိရင်ကိုကဘလောက်ဆိုပြီးတော့ကို့အတွက်ဘလောက်ဆိုပြီးထွက်လာနိုင်မယ်ဒါကတော့ကို့ရဲ့ပညာကြီးကို့ရဲ့လုံအားကကို့ဘကိုယူရမယ်ပတ်ဆက်ဖြစ်ပါတယ်ဆိုတော့အဲ့ဒီ e-com มาကြာမဲ့ render fees about အခုရမယ်ကိုယ့်ရ hourly rate နဲ့ပေါင်းလိုက်မယ်ဆိုလို့ရှိရင်ဒါဒီ project ရဲ့ဈေးအချမ်းကြီးထွက်လာပြီအဲ့တော့အဲ့အချမ်းကြီးဈေးကိုမင်းတန်းလေးအချောတက်ပြီးတော့ client တီပို့လို့ရတယ်โอเคအဲ့တော့ဒီ hourly rate ကိုတတ်မှတ်ဖို့အတွက်ကအဲကိုယ့်ရ scale up motivation တတ်မှတ်လို့ကျွန်တော်ပြောတယ်အဲ့တော့ကိုကဓာတ်ပုံရိုက်တာပို့ join နဲ့ editor အဲ့လိုကြီးမ join သလိုချင်ဓာတ်ပုံနဲ့ edit ကို hourly rate သွားတူအောင်ယူလို့မရဘူးโอเคအဲ့တော့ကိုဓာတ်ပုံကိုအဲ200တတ်မှတ်တယ်သားပါတော့အဲ့ဆို edit ကို တဲတောင်းတော့တတ်မှတ်လို့မရနိုင်ဘူးဘာဖြစ်သောကိုယ်ကအက်တ်တမှာအများကြီးမလုပ်ပေးဘူးအဲအရင်လည်းမကြွံ့ကြင်ဘူးဆိုတော့ချင်းအက်တ်ကိုတပေါင်းတော့မတန်းတိုင်လိုက်မယ်ဆိုတော့အဲ့လိုမျိုးဘယ်လန့်တယ်လုပ်ရတယ်ဒါကြောင့်အဲဥမာဘောနော်ဒါရိုက်တာတစ်ယောက်နဲ့အဲဒီโอပတစ်ယောက်နဲ့အဲ PA တစ်ယောက်နဲ့ PA က Production Assistant ဘောနော်အဲ့ဒီ၃ယောက်ကဈေးမတူလောက်ရမဲ့အချင်းအတတူပဲဟောဆက်လာရမယ်ရမ်းရမယ်အကောတော့အချင်းအတတူကုန်တယ်ဒါပေမဲ့ဒါရိုက်တာပို့ရမယ်နော်ဒီโอပရတယ်ရရမယ်ဟို PA ကကျတော့အဲ့လိုမျိုးမရနိုင်ဘူးအဲ့လိုမျိုးဘောနော်အဲ့တော့ ကိုယ့်ရဲ့အလုပ်ပေါ်မှုတီးပြီးတော့လည်းခွဲရမယ်။အဲ့တော့နောက်ပိုင်းမှာကိုက client တွေကိုပတ်ဆက်ပို့ပြီး charge လုပ်ချင်တယ်။ပို့ပြီးကောက်ချင်တယ်ဆိုတော့ရှင်အဓိကကိုယ့်ရဲ့ hourly rate ကိုတစ်နာရီအလုပ်လုပ်ရင်ဘယ်လောက်တန်ပါတယ်ဆိုတော့ rate ကိုတတ်ဖို့လုပ်ရတယ်။ဆိုတော့အဲ့လာတက်လာပြီးဆိုတော့ရှင်ကို့အနေနဲ့ဈေးပေါတောင်းလိုက်ရတယ်။ဥပမာကို့ကို full day တစ်နေကုန်ခေါ်ပြီးရိုက်ခိုင်းမယ်ဆိုတော့ရှင်ဘယ်လောက်တောင်းလို့ရှိရင်ကိုဘက်ကချိန်နိုင်မယ်လို့ထင်နိုင်တယ်။အဲချိုးရရတော့ဒါ2သိန်းပေးရင်ရိုက်မယ်3သိန်းပေးရင်ရိုက်မယ် 5သိန် variance, time, းပြရင exactly charges.. ်မယ်10သိန်း15သိန်း30သိန်း50အမျိုးမျိုးရှိနိုင်လေကိုယ့် scale ပေါ်မူတည်ပြီးတော့ကွာလာမယ်အဲ့တော့ကိုယ့်ရဲ့ scale ဆက်ကအများတိုင်းတတ်နေမို့လို့လေအဲ့တော့နံပါတ်3အချက်ကကြတော့ဒီ comment ချချက်ရင်ကိုယ့်ရဲ့ scale hourly rate ရယ်ပေါင်းပြီးွားပြီးဆိုတော့ရှင်ထွက်လာတဲ့ဈေးတခုကိုကျွန်တော် package လေးနေလုတ်ပေးပါဟိုဒါကတော့ဒီ package လေးလုတ်ပါဆိုတော့ဗာလဲဆိုတော့ client က package တစ်ခုလည်းတော်ပြောရင်မကြိုက် package 3ခုလောက်ပြောပေးရတယ်3ခုတော့ပြောမှာတော့ကျွန်တော်ညွှန်ရတာအဆင်ပြေတာအဲ့တော့ ပလိုမျိုးသုံးခုလဲဆိုတော့ကျွန်တော်နေနဲ့ပြောမှာဆိုရင် basic package ရတယ်ပြီးတော့ကိုရိုက်ခြင်းနဲ့ package ပေါ့နော်ကိုဖြည့်ခြင်းနဲ့ package ideal package ပေါ့အဲ့ဒါရတယ်နောက်ပြီးဈေးများတဲ့ premium package ရတယ်ဆိုပြီးတော့ကိုပါကိုသုံးခုခွဲထားပါတယ်အဲ့တော့ကိုနေနဲ့ဒီ number 1 ideal package ကိုကိုစိတ်ကြိုက်အကောင့်သုံးဖြစ်အောင်လုပ်ထားပြီးခုနကပြောတဲ့ break database နဲ့ကိုပျော်မဲ့အလုပ်ပေါ့နော်ဒီအလုပ်ရအောင်ရရှိရင်ကိုပျော်မဲ့မျိုးလေးကိုထားတာပြီးဒါပြီးမဲ့ ไอ้ตัวเนี่ยเน้ပြီးတော့အခြားပို့ပြီးတော့ဈေးတက်တာတဲ့ package တစ်ခုလေးထပ်တာပြီဘာဖြစ်ဆိုတော့ client နိုင်ကဈေးအများကြီးမတက်နိုင်လောက်အဲ့တော့ကို့အနေနဲ့အားအနေနဲ့အချိန်မှာဒီဈေးပေါ့တဲ့ package ကိုလည်း client ကဝယ်တော့မှာဆိုတော့ shift ဘာပြောကို့အနေနဲ့အလုပ်ရတယ်အဲ့တော့ဒီဈေးပေါ့တဲ့ package လေးကိုလည်းတစ်ခုလောက်ပြထားပါတချို့ client တွေကဈေးအများကြီးမတက်နိုင်လောက်ရှင့်ဒီဈေးပေါ့တဲ့ package ကိုအသူ့ဘာသူရွေးတတ်ပါနိုင်တယ်။နောက်ပြီးဈေးများတဲ့ premium package လေးလောက်ထားပါဘာဖြစ်ဆိုတော့ကို့အနေနဲ့တခြား brand ကြီးအ ဒါလည်းနာမည်ကြီးတဲ့ brand တွေ labi say ဆိုလို့ရှိရင်ကိုယ်အနေနဲ့ ID package ကိုတာပေးလို့ရှိရင်ဈေးမမှာမဟုတ်ဘူးဒီ brand ကြတော့ဈေးတုံးနေတယ် budget ရှိတယ်ကောင်းကောင်းတုံးနေတယ်ဒါပေမဲ့ကိုယ့်ရဲ့ scale ကိုလည်းညုံနေကိုယ့်ရဲ့ကိုဈေးတက်တယ်လို့ရှိရင်ဒီ premium package ကိုပေးလို့ရတယ်အဲတော့မဟုတ် client ရဲ့အရောက်ကဈေးသာဆုံးလဲကိုကဈေးတုံးခုံလုံးချပြလိုက်လို့ရှိရင်ဘာဖြစ်လဲရှိလဲဆိုတော့ဒီ client ကဈေးကြည့်တော့ညည်းကြည့်မယ်ဟွန်းဈေးရများတယ်ဒါတော့မတက်နိုင်ဘူး package ရတော့ကိုပေါ့နည်းနည်း ดาวညီထားပေးပါတော့ဒီနံပါတ်နဲ့ပေါ့နံပါတ်နဲ့ကြည့်တော့အမမစိုးထားလိုက်ရတော့ဆိုဟိုအောက်ကကကြတော့ဒါအရင်ဈေးပေါ်တယ်အဲ့တော့အလေတော့လဲ့တွားလိုက်မယ်ဆိုပြီးတော့ဖြစ်တတ်ပါတယ်အဲ့တော့ကိုယ့်အနေနဲ့ဒီ package ၃ခုကိုခွဲထားပြီးတော့ရောင်းမယ်ဆိုလို့ရှိရင်အဆင့်ပို့ပြပါတယ်အဲ့တော့ဒီဈေးက photographer တွေဖြစ်ဖြစ် videographer တွေဖြစ်ဖြစ် content creator ဖြစ်ဖြစ်တခြား freelancer တွေဖြစ်ဖြစ်အားလုံးအတွက်ဒီဈေး၃000အဆင့်ပြေလို့တော့ကျွန်တော်တော့ထင်ပါတယ်ကျွန်တော်အနေနဲ့လည်းဒီဈေးမသိရင်တော့ရမ်းတမ်းပြောခဲ့လက်3000လို့5000လို့ ခဏတော့လို့အဲ့လိုမျိုးရန်ပြောခဲ့တဲ့ဟာလည်းအများကြီးနိုင်ပြီးတော့ကျွန်တော်ရရ experience ဆိုတော့ကျွန်တော် share လုပ်ပေးတာဖြစ်ပါတယ်။အခုဆိုလို့ရှိရင်တော့ဒါဈေးတွေကကိုယ်တိုင်တတ်မှတ်လို့ရပြီပေါ့နော်။ကိုယ်တတ်မှတ်လို့ရတဲ့အနေအထားတခုကိုရောက်ပါတယ်။နောက်ပြီးတော့ကိုယ့်ရဲ့ hourly rate ပေါ့နော်။ကိုယ်တနားရင်ဘယ်လောက်ဆိုတော့ rate ကိုပုံပြီးညှိလာအောင်။တွက်ဟုတ်ကိုယ့်ရဲ့ project တခုကတဘုံဘယ်လောက်ယူပါလဲ။ဖိဒါတဘုံဘယ်လောက်ယူပါလဲဆိုတော့ဈေးတွေချိပြေညှိလာအောင် scale set တွေကိုတတ်ဖြစ်ဖို့လုပ်ပါတယ်။အဲကျွန်တော်က photographer ဆိုလို့ရှိရင် graphic design လေးမှာတတ်ထားရမယ်ဆိုလို့ရှိရင် graphic design လေးပါတ <|so|> ော quote, ့ graphic design sheet ပါထပ်ပြီးတော့ download ရတယ်အဲကိုက videographer ဆိုလို့ရှိရင်လေ video ကြီးပဲရိုက်နေတယ် editing ကိုပဲ၄လာပြီးလို့ရှိရင် animation လေးပါ၄လာမယ်ဆိုလို့ရှိရင်ဒါပါပြောကိုရဲ့ video မှာ animation ထည့်တော့ production quality တက်တယ်အဲဆိုလို့ရှိရင်ပဆက် mode download ရတယ်ထားပါတော့ကိုက video တော့ရိုက်တတ်နေပြီဒါပေမဲ့ drone mount တော့မကြွန့်ကျင်သေးဘူးဆိုလို့ရှိရင် drone mount တော့၄ခြင်းလိုက် drone ဝယ်လိုက်၄ခြင်းလိုက်မယ်ဆိုလို့ရှိရင်ဒါကိုက drone mount တက်ပါလေဆိုလို့ရှိရင် drone ng ားခါ哦 drone ဘောင်းခါ哦ဒါတွေကောလုံးကကိုရအောင်ဖြစ်ပါတယ် အဲ့တော့ဒီလိုမျိုးနေနဲ့ကိုယ့်ရဲ့ hourly rate ကိုတစ်ခါတစ်ခါ project တစ်ခုကို charge လုပ်တဲ့ rate တွေတက်လာအောင်လုပ်လို့ရပါတယ်။ Okay အဲ့တော့ဒီ video ထက်လောက်ပါပဲ။အဲ့ဒီ video ရဲ့အဆုံးမှာကျွန်တော်ကြောင်းရလေးတစ်ခုထည့်ခြင်းပါတယ်။ကြောင်းရဆိုတာလည်းတခြားမဟုတ်ဘူးကျွန်တော် beginner photographer တွေအတွက်ဓာတ်ပုံကိုအခြေခံစပြီးဆနစ်တကျလေ့လာချင်တဲ့သူတွေအတွက်ကျွန်တော်ရ YouTube Camera Academy မှာဆိုတော့သင်တန်းကြောင်းလေးရှိပါတယ်။အဲ့ဒီသင်တန်းမှာကျွန်တော် beginner တွေသိသိသိထိုက်တဲ့အခြေခံတွေအားလုံးကိုကျွန်တော်အစားဆုံးတိတိကျကျဆနစ်တကျ video တွေနဲ့တကား ရှင်းမြတ်တာပြီးတော့သင်ပေးရတာဖြစ်ပါတယ်အခုဆိုလို့ရှင်းတယ်ကျောင်းသားပေါင်း900ကျော်ရှိနေပါပြီအဲ့တော့ကျွန်တော်တို့ရဲ့သင်တန်းကိုစိတ်ဝင်စားလို့ရှိရင်အဲကိုယ့်ရဲ့ skill set တွေကို photographer တွေအနေနဲ့ကိုယ့် skill set ကိုတိုးတက်ချင်တယ်ဆိုလို့ရှိရင်ကျောင်းသင်တန်းကို join ဖို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်အဲ့တော့စိတ်ဝင်စားလို့ရှိရင် Facebook မှာ Camera Academy Myanmar ဆိုတဲ့ page ကိုရှာလိုက်ပါပြီးအဲ့ page ရဲ့ messenger နဲ့ဆက်ကျွန်တော်တို့လာပြီးဆက်တယ်လေးပါကျောင်းသင်တန်းရဲ့အသေးစိတ်လေးတွေကိုရှင်းပြပေးရလိမ့်မယ် Okay အဲ့တော့ဒီဗီဒီယိုတော့ပါပဲအားလုံးပဲချိစွတ်တင်ပါတယ် ဒီပိုကတ်ဆိုင်လေချိုင်းလို့ရှင့်ကျွန်တော်ရဲ့ဗီဒီယိုကိုလိုက်လောက်ပြပါပြီးရယ်ရှယ်ပေးပါကျွန်တော်ရဲ့ page ကိုလည်း like and follow လုပ်မေးပါနဲ့အားလုံးပဲကျန်းသန်စေပါတယ်နောက်ဗီဒီယိုပြန်ညကြမယ်